più no, che si può fare. No, può fare che. E io arrivo a fare tu, con un domini già arriva nel giorno. Può fare che. E un uomo lo fa già. Te la dà la mia. Ora, a piedi. Ma sì, è il bello. No. A tempo l'anima, no, se vuoi. Okay. Io le trovo le droghe, ci dire le droghe che ci sono, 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 le droghe True, Sadiaro, True Level, for a man. TJ, you might have a few years of us. Oh, dear. They are maybe to let Low Yabi and meet her your wife, said Awana. Meet her your wife, said I, you were any of a Padia when I next Hajala. To Padi, ma. Sorry, Chidayala, Hajala. But you know, old Hapshila, now. Old Hapshila, so True Loon, and it's toilette. ดูดิรูปบาดิโซเสร็จแล้วเว้ยดูเนี่ยกันทุบจ๋าหรอครับกันทุบจ๋าครับเนี่ยกันทุบจ๋าคือดูแล้วให้ได้คาแรกเยอะมากกูเนี่ยทุบขาป่าแล้วเว้ยโอ้เอ้ยนี่ทุบขาปีเนี่ยจะไปเปลี่ยนยอดป่าวสนะคุณน่ะเปลี่ยนอะไรเยอะไปไม่เปลี่ยนยอดป่าดิอ๋อเนี่ยพี่ทีขนาดนั้นเลยอ๋อไอ้รวยเจ้าวันเนี่ยเดี๋ยวเนี่ยเดี๋ยวดิโอ้ทุกวันเนี่ยเจ้าวันเนี่ยแล้วตัวนี้แหละไอ้ได้ไหมเนี่ยดูแลกูกูไม่เจอ เออคุณไม่เจอใส่ลูกเนี่ยไอ้แท้ไหมเออเออนอกจากจะดูเนี่ยที่จะไปพิจารณาวิเอาไว้จะวิจิตรวาสนะคุณไม่เจอแล้วคุณไม่เจอคุณไม่เจอว่าไอ้ยังพิจารณาอ๋อยังไม่เจอยังไม่หมดเลยครับไอ้เจ้าเจ้าเจ้าไม่พิจารณาหมดแล้วคุณน่ะตรงนี้ถ้าเกิดว่าเจ้าดูได้ลายเรื่องเลยดูจะพูดยังไง ตัวเนี้ยลามาตัวเนี้ยเอ้อนั่นที่ยาวแท้ผมบอกเลยว่าไอ้ยาวแท้ไอ้เวสมาบอกยาวแท้เลยอือพวกเนี่ยมันก็ยาวอย่างที่เราเนี่ยเสียเสียจังเดียวเลยน่าทำกองนะเดี๋ยวจังเดียวเลยกรรมแต่เดี๋ยวนี้ต้องเรียนว่าเดี๋ยวนี้ท่านเนี่ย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 ท่านเนี่
好的吧。你在一年了吧，你比如你在一年了吧，对吧，中年的比较呢，张大家的时候来比你多加了是吧，张大家的时候我也让他黄米的黄绿大瓜就不变呢。你不知道有人来路的那些地方比较好。对吗，哎，有人你不知道老人家都要拉裤子好呀。对吗，对吗，这个皮肤大家没穿一下，老人家都要比较肤浅的呀。对吗，对吗，老人家就都一样不敢来，老人家都要不大家提六十块钱的。就是也是啊，就是没原路的标价了嘞。加不了不加？哎，就是赔路来赚钱嘞。你嘛？还没怎么赚嘞啊？还赔赚了哇？喏。哦。就是老人家都把出来了，路太低就偏嘞。你嘛？都弄来稀稀微微，看来那里把水水沟在那里把给你洗了嘞。水沟在出来，我在水沟在把我的偏吃的水沟在。哦，水灾。哎，还有水灾呢。对嘛？到处那在哪里？把干哪里？哎，超级的啊，那边的，哎，你招牌水果，包个包围栏了吧？那好点，好点嘛。哎，围栏嘞，看见了？哎，围栏嘞，啊，包太干那边的，哎，快可以的，看说你们这边连来打的。对吗？很奥克啦。嗯。这里也有的看见了呢。对吗？快点出来的。嗯。哎，现在说你都光你都不扒了我的。嗯。哎，旁边来说，真的你来有。真的你六七都不见。哎呦，来有来没有是那个家，真的嘛？我的结果，大家是天下好少不要你家嘞，那地方那地方呀，喏。嘛呀。是的，虽然没有路了，我是为了叫目标来。好关键，好关键。啊。
อ่าไอ้สนอลงกับตัวเขาแล้วตัวชีวิตมาเว้ยเนี่ยรู้เอาไม่ได้บ่เนาะตัวผู้เจ็บน่ะบ่เพียงเนาะโอเคตัวผู้เจ็บเนี่ยอันเนี่ยกูว่าเรากับตัวว่าอะไรอยู่ดิกูชื่อเมียเฮาเนี่ยนี่พี่รอยอมอันนี้มาเปลี่ยนเงินบ่ล่ะใช่มั้ยตัวสุดๆๆเลยเรากับตัวตาชะแม่เรากับตัวตาชะแม่เนี่ยใช่มั้ยจ้ะหาอะไรเล่นเฉยหาหลัวเนาะใช่มั้ยอันนี้เจ้าเนี่ยที่ย่อขอตัวเนี่ยคนนี้เลยบ่เนาะใช่มั้ยครับ นาโอ้เราก็ตัวตัวได้อยู่เนี่ยแท้เลยจังกว่าใช่มั้ยแล้วเบียวแล้วบ่เบียวได้แต่ตัวแล้วแท้ไหลตาบ่ล่ะเนาะใช่มั้ยครับแล้วไอ้หนูแล้วไล่เกี่ยวกับยาเนี่ยเลยเบียวแล้วเนาะใช่มั้ยไอ้เกี่ยวกับยาหนูเบียวได้จ้ะอ้าตาแล้วไม่กลัวทีนี้ตัวแล้วอยู่ว่าทีนี้ได้อยู่ทีนี้เป็นเนี่ยตัวแล้วก็คือเช่กันยาหนีไปแล้วไอ้หน้าที่อ่ะไอ้มันเต็มหญ้าไอ้เนี่ยหนีไปแล้วค่ะ อ่ะสัตว์ที่อ่ะบ่เนาะที่ตัวรอยโซ่เนี่ยสัตว์ไอ้ที่อ่ะปัญญาปัญญาตะนี้เพิ่นนั่นนี่เพิ่นล่ะพี่ใช่มั้ยเออรู้โซ่เนี่ยเนี่ยนั่นนี่บ่เนาะใช่มั้ยรู้โซ่เนี่ยเนี่ยพี่ก็ได้ขาจ๋าแล้วไอ้เนี่ยรู้บ่ตุ้ยรอได้ตอนนี้ก็ตัดไล่ชิ้นไล่ตัดไล่ชิ้นไล่เนี่ยฮะเนี่ยตะนี้เอาได้ขาจ๋าแล้วปัญญาเอ๋ยพี่ปัญญาตัวเนี่ยไปบ่พี่ไอ้ตัวเนี่ยพี่ก็พี่รอไอ้มันย้ายอีด
ไอ้เดียที่ว่ากูอ่ะสงฆ์อาเอียงานสงฆ์นี่เอียร่าเนี่ยเป็นสิ่งท้องรูดีมาดูอันเดียบอยู่แม่กองเหล่านี้แล้วมาลาบุญหลวงย้อนหายหูบ่จ้าดิบาลีพ่อเลยใช่ไหมบ่รู้เรื่องเลยสุดชีวิตยี่ห้อที่น่าเอามาชีละแต่ชาติใหญ่มาตอนมายิ้มชิวเลยแต่ตัวเลยยี่ต้าดูบาลุทาเลยลาบหัวยี่ต้าเดียกองเหล่านี้ลาบข้างหน้าเลยรู้เห็นเล่ามาว่าเนาะใช่ไหมก็ดูคุณไอ้จอเนี่ยเนาะตาลีฉีดตาลีมาไว้เลยบอกอย่างเนาะใช่ไหมตาเนี่ยไอ้เราสิกู้อะไรบอกอย่างเนาะใช่ไหมตัวเลยหางาดีเนี่ยมาบีว่าเนี่ยหล่อเลยมาเบี้ยวงเลยห้องทำความเนี่ยเออเดี๋ยวจะรู้กูว่าตีว่าได้มาหูด่าเลยจ้ะดูว่าเส้นเราเสียอย่างเงี้ยตาเนี่ยสู้ตัวเรากูจ้าเราพี่จ้าใช่ไหมกูว่าสู้ตัวจ้าเลยว่าสู้ได้จ้าอยู่ละใช่ไหมตัวรู้ไม่ดีเกี่ยวเลยใช่ไหมตัวรู้ไอ้ยาตัวเมย์รู้สุดเลยขยันท่าระบายอยู่กันอะไรถ้าไปก็ตัวรู้เลยว่ามิลูกนี่ใช่เลยอยู่ใช่ไหมใช่ไหมมิลูกนี่ใช่เลยอยู่ที่ตัวมิลูกหมดยะใช่ไหมเนี่ยแล้วมิลูกเบื่อหนีเนี่ยท้ายนี่ก็อะไรจะว่าละอ๋อมูลินี่ที่ท้ายตัวละมูมันเล่นเนี่ยตัวไหนเราอ่ะใช่ไหมตัวไหนเราใจเองตัวถ้าได้เดี๋ยวว่าที่เข้าดาวเข้าไปหรอวันนี้ไม่เข้าดาวยะวันนี้ไม่ตอนนี้เนี่ยตอนนี้วันนี้ตอนนี้เนี่ยใครว่าแล้วสันนิษฐานอยู่แล้วใช่ไหมไอ้มาไปดูเราว่าแค่ไหนยังคู่เดียวเนาะใช่ไหมเนี่ยแค่ไหนยังเดียวคู่เราโอ้วันเนาะใช่ไหมไอ้แค่ไหนใครทำแม่แท้ยี่แม่แท้บ่อยเนาะโอเคเนี่ยเท่าไหร่มีกูยี่แท้กันนี่เราเล่ไปว่าแต่เราเตะท่าอะไรโอเคเนี่ยไอ้ท่านเนี่ยเล่ไปว่าเนาะโอเคโอ้ไอ้ก่อนยิ่งพูดอะไรที่ข้ามอยู่ดอกไอ้ต่อไอ้ลุยลุยจ้าได้ลุยรู้ว่าได้รู้แล้วเมื่อลุยแล้วท่าตายเอาอีกว่าเนาะไม่ได้ตัวยาวมาอุ้ยอ่ะเนาะเปลี่ยนทำไมเลยแช่เอามาโอเคไปล้างตัวมาเราแช่ดอกเลยนี่มาคนเดียวสู้ๆไปเลยกว่าจะขายแช่ตัวด้วยขายแช่ตัวเลยจ้าไอ้ลุยแช่จ้าอะไรเนี่ยช่วยไอ้ชิบะไอ้โน่นเลยวิจารตัวเราเริ่มเชื่อวิสัยขนาดนั้นหรอเชื่อแล้วยันทำไมตัวเราเออรู้ไหมล่ะรู้ไหมท่าเราเนาะนอกจากนี้ตัวอะไรจากนี้ตัวอะไรเด็กขยันแล้วมั้ยไอ้มาเลยกูนี่จะคงหัวเจ้าก็เลยช่วยเจ้าก็เลยช่วยกูเชื่อเลยเดาหนี้นอกก็เลยเดาหนี้เท่านั้นนอกก็เดาหนี้ว่าเนี่ยเช่นละแกเช่นละแกเราไอ้เนี่ยนี่ต้องช่วยเรายาวไปแต่ว่าไอ้ชูโกเนี่ยไอ้เบบก็เลยขายยูอีเวยาบก็เลยยูอีเวใช่ไหมเออเยี่ยมชีพเนี่ยอ๋อเยี่ยมสีเนี่ยมาเลยทำยาเลยว่าบ่เนาะใช่ไหมสีเนี่ยมาสุดเยี่ยมเจ้าชีเนี่ยมาไอ้เนี่ยไอ้มาบ่เนาะใช่ไหมเยี่ยมสีเยี่ยมเจ้าชีอ๋ออาเยี่ยมเจ้าชีก็เป็นเราคนเดียวยี่ไอ้ลิดาเนาะด้วยเขาเลย
บางทีอันนี้เราสีจ่าละเลยยี่เลยมาจ่าจ่าเราสีเปล่ายายไม่ด้วยเราเลยยายไม่ด้วยขาจะแก้แม่เราเนี่ยแก้ขาจะไอ้มาว่าไอ้ยายเป็นหน้ามาเป็นที่อยู่เช่าเราเนี่ยอ๋อเป็นเรื่องเราคือเป็นที่อยู่เช่าเด็กจะยี่เลี้ยทั่วละอะไรแบบนี้ตองโมมาคุณเนาะใช่ตองโมมาไม่คุณล่ะเออตองโมก็ตองโมเว้ยได้แบบคู่เบิกกันตองโมปูเปลี่ยนเนี่ยเดี๋ยวก็ตองโมเลยเปลี่ยนเนี่ยคู่ก็ตองจ้าบ่เหรอที่มันตองจ้าเลยตองจ้าได้ตองมาอยู่ที่ช่องเนี่ยบ่เนาะใช่มั้ยเออน่ะสุดแล้วเออไอ้อยู่อยู่เนี่ยแหละผมเจ็บมวยน่ะพูดดีเนี่ยอ๋อครับบ่เหรอแล้วรู้ชื่อล่ะรู้ล้านๆไปแล้วตองจ้ามาบ่เหรอเนาะตองจ้าครับเออไอ้ขาจะเราแต่ไอ้เหี้ยเราต้องรู้ไม่ยาวพวกเราเน่าเต่าๆได้ไหมวะเนาะใช่ไหมไอ้เราก็พี่ท่านลูกเต้นจูเล่ได้ขาจะอ้าวสู้อย่างไรใช่ไหมโอ้ดันเนี่ยไหมฮะเลยโอเคมันเลยไอ้เราเล่าซ้ำชิวเฟยยังงักขามาเลยเนาะเต้นแล้วจีแล้วก็เอาเดินเป็นเลยดูเยอะหรือยัวเข้ามาแล้วมันดีกว่าเนาะใช่ไหมไอ้เหี้ยอะไรแต่อะไรดีได้เนี่ยกูเนี่ยพูดเลยเขาเท่าเส้นตัวอะไรเนี่ยเส้นตัวอะไรขัดจังหวะไอ้เนี่ยยาวเลยขัดจังจู่ไปที่ก็ไอ้เนี่ยมาไอ้ยืนเนี่ยอยู่สิบปีบ่เนี่ยสิบปีแท้ไปเลยใครอยู่บ้างไอ้ลูกบ่เนี่ยใช่ไหมไอ้ลูกตัดเท่าไหร่โอ้โตได้ตัวทำไม่เชี่ยนะเลยยีเนาะเอาดาวต้องมาบ่ฮะไอ้ลูกชิมีเลยวะนะไอ้เราอ๋อลูกดาวลูกดาวสระไอ้ลูกยาเราโอ้โหเนาะใช่ไหมไอ้เรื่องนี้มาเด็กค่ะตอนไรเนี่ยขาดจะมาเราตีตัวเราตอนไรเดี๋ยวไอ้เนี่ยนี่นี่ตัวเฉยเฉยเราตอนไรเนี่ยขาดจะมาไอ้เราเราว่าชอบตัวอะไรนี่เนี่ยไอ้เราเป็นยังไงวะตัวอะไรไอ้ยาไอ้ยาใช่ไหมไอ้ยาเราจุ๊บเนี่ยมันเรียนงานพยานเล่ย์มาที่ตรงมาชอบไปฮะสิ่งที่มาพิเศษใช่ไหมเพราะเรื่องนี้เราจะชู้โซโล่ตอนเจเนซูเช่ว่าอยู่เนี่ยอะไรคุยหาเอาอย่างนี้ครับครับผมเนี่ยชอบอ่ะชอบอะไรล่ะโอเคชอบไอ้ลูกเล่นจ๋าเว้ยเล่นจ๋าเว้ยเนี่ยจะชื่อสื่อจ๋ากูจ๋าก็เอากูที่กูไม่ใช่หรอกจ๋าตัวเนี่ยเส้นที่เอามาโหใช่มั้ยโหชาลีเล่นได้เลยว่ะนะไอ้ลูกเล่นจ๋าไอ้ลูกพวกนี้เนี่ยชอบว้าว่ะอยู่หมดเนาะใช่มั้ยครับชอบว้าว่ะพวกนี้เนี่ยยีพูดเลยอ่ะมาพูดที่จ๋าอีกคืออ๋อเจ้าเลยเหลืออะไรไปบ่เนี่ยเนาะใช่มั้ยแล้วก็ตรุอ่ะซาเสียตองเสียอยู่ท่านก็จะเห็นอยู่อยู่ท่านอยู่บ่ใช่มั้ยแล้วเวลาจะบ่ตรุอ่ะไม่มาเนี่ยก็ท่านเนี่ยเลยทําอยู่เยอะอ่ะอ๋อเยอะจ้ะโอเคญาติลีเนี่ยก็ท่านอย่างแล้วสรุปไปตองจัดเนี่ยสว่าโมล่ะเว้ยทีละตาซาจ้ะสรุปทีไล่ได้อ่ะดิบ่โอ้โหดีมากโอ้ตรุ่ยเราที่ขายเตะนะตรุ่ยเราตรุ่ยมองเราปีร้องด้วยที่แน่นะอ๋อมันดูเรื่องลุ้นลัวเราเองเลยดูเรื่องพี่ดาวอย่างนั้นดาวพี่เอ๊ะลูกพี่เด็กอะไรเราเรื่องตัวตัวแค่เราเนาะดีมากยี่แต่ก็ย่อร่างมาบ่นี่ดิเดี๋ยวเราย่อเราบ่ย่อไปนอกจากเราพยายามพี่ไปแล้วพี่เด็กยังไม่ยิ่งเลยโอเคพี่พูดเลยกวยอ่ะเว้ยอ่ะพูดว่าไม่เข้าตรงนี้เนี่ยพูดมาเชียนเนี่ยแล้วพ่อเลยจะมาเตะเสียเลยพอเราเจอก้าวเนี่ยแหละต้องชอบแต่นี่แหละอยู่คู่จะรออะไรอย่าผิดนี่พ่อเข้าใจนั่นแหละก็ตาบีโอเคๆตะบี้เหรอตรงนั้นเราก็บ่าวไล่พูดอ่ะเอเรียหนีไปแล้วค้านน่ะล่ะเนี่ยอ๋อชินซี้ก็เชียนเนี่ยไอ้เนี่ยเนี่ยชินไล่ได้ฟิโอ้โดรู้พี่หมอล่ะโอ้เนี่ยก็แค่เรียนรู้จักบอกแค่นั้นดีอ่ะเนาะโอ้แล้วนึกจะว่าจะตัดดาลไปเดี๋ยวจะว่าเนาะโอ้ครับผมโอเคลูกตีก็ได้ครับพี่เราเสียงที่จะแต่จะรับตังค์โอ้ที่ได้มั้ยแต่จะท่านอยู่ตรงไหนเนี่ยเสียงที่จะเนี่ยจูรู้ไงไงพระกุลเล็กๆชอบเนี่ยเราชื่อดีเราติออกอย่างเนาะใช่มั้ยเชียงแล้วเข้ามาไม่เห็นบูเพียงอ่ะเว้ยใช่มั้ยเออไอ้ตัวอยู่เว้ยทุกคู่ไอ้เนี่ยอยู่เว้ยเชียงอ่ะนี่แล้วตุ๊ตาเชียงเราแหละเว้ยอ่ะเชียงหน้าอ่ะปะเนาะใช่มั้ยอยู่ตรงนั้นเชียงแล้วไม่ชื่อออกนะอ๋อเออไอ้ตัวหน้าได้ขาจ๋าเรา
အဲ့ဒီတော့ရာဒီတိထုလိုလာချင်နေပေါ့နော်။ကျမနှကောင်လုံးပါပါပဲရနော်။အော်။အာအဲ့ဒါရုပ်လို့ရွာတစ်ပတ်ပတ်မယ်တဲ့။ကျမလဲ။ပြန်ဆယ်ပြားတဲ့။ဟောဘေးရမှာလေ။ကျမပြန်ရမယ်ဆိုဆရာကပြီးမယ်ဆိုတော့မိလည်းပူလာထားတာပေါ့နော်။ကျမအညာလုံးအိမ်ကိုပြောဖြစ်ပြီးပြန်နေလား။ဒီပြားလေ။အေးပြားတယ်။အိုးလုတ်ချင်တာလည်းတော့လွယ်ပါလား။ဟုတ်ပါဗျာ။ဒါကြားလို့လည်းဖြစ်ပေါ်လာမသိဘူး။ကျုပ်ရင်ရန်ကုန်သွားမယ်ဆိုတော့လည်းခီးလို့မရဘူးဗျာ။ခီးသွားမယ်ဆိုတော့အဲ့လိုပြောတည်းရောလေအဲ့ဒါစဉ်းစားနေတယ်။အဲ့ဒီကိုသိတာတော့ဝင်သားနေတာ။ဝင်သားနေတာ။ဟုတ်ပြီ။ဒါမင်းဖုန်းဖုန်းဒီလာမှာဆိုတော့မန္တလေးနဲ့ဒီနဲ့ဦးလေ။ဟုတ်ကဲ့အဲ့လိုဟောအဲ့တော့အိမ်ပြုတ်လို့ရတယ်ဟုတ်ကဲ့ဟောအဲ့တော့အဲ့အဲ့အိမ်မပြောတဲ့ခါကျတော့ဖြားသွားပါဗျာဟုတ်ပါဟုတ်ပါမနေ့အေးရထားတဲ့ခါကျတော့ဖြားရောဗျာစက်ကြောင်စီးလေရအောင်အဲမစီးလေရဘူးစက်ကြောင်မစီးလေရဇင်းကိုမစီးဘူးတော့ဦးရတဲ့ခါလေဟောနာလည်းမလွယ်တာဟာလို့ထားเออเดี๋ยวจะพาไปหน่อยอืมเสกอะไรแค่เนาะเอาจริงๆเสกอะไรแค่อะไรกูไม่ลุกคู่ได้ห่าส่วนน่ะเราต้องลุกขึ้นน่ะอูยะเนาะถูกต้องส่วนกูไม่มีรู้ได้ห่าเสียต้องจี้จังซึมไส้ๆเลยถูกต้องบามันได้มีรู้ดาเมียนเมียได้ชื่อได้ยัดที่ก็ไม่รู้ล่ะวะเนาะครับเมียได้ชื่อเออมันชื่อได้ยัดเดตาเว้ยแต่คาจุดด้วยเจ้าไอ้ก็ต้องติดหลอกชื่อออกมาเนี่ยดูอ่ะเลยครับใช่มั้ยเออจุดด้วยเงินเย็นเนี่ยเนี่ยยั่วอภิเบกกูจุบีถั่วจ๋าแล้วเนาะใช่มั้ยถั่วได้คาจ๋าโอ้เออตัวเนี่ยอดอริอเมริกามีเว้ยคู่นี่จ๋าชื่ออ่ะบ่เนาะใช่มั้ยไอ้มีเว้ยคู่นี่จ๋าในญาติอยู่ตั้วจ๋ามั้ยตั้วจ๋าแล้วบ่ครับใช่มั้ยမွေးပါဘူးရွာနဲ့လည်းသိတော့အဲ့မွေးပြီမဲ့ကိုယ်မမရောက်ခွေတဲ့နေရာတွေပဲလေဟုတ်ကဲ့ပါအဲ့တော့အဲ့နေရာတွေကိုရောက်သွားတဲ့ခါကျမျက်နှာမိုးချုပ်တော့ပဲဟုတ်ရောက်ချီတိတ်မရှိတော့နေဝင်ရရပါအဲမြင်းတော့နေရာသေးတယ်ဟုတ်ကိုလုံးကတော့မြင်းနေရာပါလေခါဟုတ်ကဲ့ကားတဲ့သိချင်းတွေကကြည့်မြင်တာဖြစ်လားဟုတ်ကဲ့အဲ့ရပါကြီးတို့မေးတော့ဗျာဟုတ်ကဲ့အဲ့ခုနပြောတော့ခုနဲ့အဲ့ဒီညိုင်းနဲ့ဟောဒီညိုင်းဆိုရင်ရပါလိမ့်ပါလိမ့်မယ်ဘာလို့တုံမိုးစရာကြီးရရှိရှိကြီးဟိုဗျာတော့ဟုတ်တယ်ဟုတ်တယ်တုံမိုးစရာကြီးကိုတုံမိုးစရာကြီးလို့ပြောမှာခင်ဗျာဒီဟိုတန်းကြီးကိုဟောရှိရှိကြီးလို့ထင်တယ်နော်ခင်ဗျာဟောဒီညိုင်းဆိုရင်ရဒီဟိုတွေကိုရှိရှိကြီးပြားပြားကြီးကိုကဲအဲ့လိုသိပါရဲ့တော့လွဲလိုက်တာနော်ခင်ဗျာငယ်လေးငယ်သေးလို့ပါမင်းဘောငယ်မမြင်ဘူးတဲ့ဟာဟုတ်တယ်ဘယ်လိုဖြစ်သွားတာပေါ့နော်ဟုတ်တယ်နောက်ကြတော့နည်းနည်းကြီးလာတော့ကိုယ့်ရဲ့ငယ်ချင်းနဲ့တယောက်သေးတယ်ပေါ့နော်အင်းမငယ်ချင်းတော့မဟုတ်ပါဘူးသူကတော့တောင်းနည်းနည်းငယ်ပဲနဲ့တူပါလေအင်းမသူသေးတော့ဒီညောင်လိုက်ကြည့်ဦးတယ်ဖြောင်းလိုက်ရတော့ပေါ့ဗျာအင်းမဆက်အဲလိုက်တဲ့ခါကျအဲဒီသူ့မသားလောင်းကိုမြေကြီးပေါ်ကွင်းထဲကိုထည့်ပြီးဟာလားညီဒီဖို့တော့တာပေါ့ဗျာအင်းပါနော်ဟာဒီအောင်ကြောက်တယ်ဟွာဘာလို့ဒီခံရမှာကြောက်လဲအဲဘာလို့လဲတော့ဘယ်ဒီမြေကြီးနဲ့ဥခါကဘယ်လွယ်လဲလို့ပေါ့ဗျာနော်ပါဗျာအဲကြောက်တာပဲဗျာနော်ဟုတ်တယ်မင်းတို့ကပြောပါတယ်ဟမ်သူကဒီအောင်ဝဲတယ်ဘာမှမသိပါဘူးလေဘာမှမသိဘူးဆိုတာကိုကမသိတာပဲဟုတ်တယ်ဟုတ်တယ်သူကသိနေတာတည်းဒီအစီအောင်ဒီအစီအောင်ကြီးကိုပဲဒီနေ့ဖို့ခါတော့ဘုရားဒီကောင်ကြီးနေရာမှာအတိဝင်ပြီးသလားဝင်လိုက်တာဟုတ်နော်ဟုတ်တယ်ဟုတ်ကဲ့အဲ့ဒီခါကျတော့ဟာတည်ရမှာပဲကြောက်သွားတာဟုတ်လားဒီကြီးတွေလည်းဖို့ခါတာကကြောက်တယ်လေလူအတိကမနှံ့တဲ့ခါကျတော့အကုန်လုံးအဲ့လိုဖြစ်တာပဲဗျာနော်ဖြစ်ပါတယ်ဗျာဒီကအဲ့လိုတွေဖြစ်တာဗျာနော်ဒါနဲ့အသေးငယ်တော့ရောက်ခုတော်ပြီပေါ့နော်ဟုတ်ပါအဲ့ဒါကြီးအစီအကြီးတွေပေါ့နော်ဟုတ်ပါအဲ့ဇက်ကလည်းအဲ့မှာပဲဟောသုံးမယ်တော့သုံးမယ်ပဲဗောနော်ရှင်ပါခေါ်ရလဲပါတယ်အဲရှိတယ်လဲပါတယ်နောက်တယ်လဲပါတယ်နော်ရှင်ပါဒါလို့အဲ့ဒီတိုင်ကစိတ်စိတ်ပဲရှင်ပါအ
အရာကြတဲ့ခါကျတော့ရှိရမယ်နည်းနည်းရှိတယ်ဟုတ်အရာကြတော့၄၅ပင်လောက်ရှိတယ်ထင်တယ်ပင်ပေါင်းလေညီမတိုင်ပေါင်း၄၅တိုင်လောက်ရှိတယ်ရတိုင်ပေါ့နော်ညီမအဲ့လိုဆိုတော့အလားကြံခင်ပေါ့ဟုတ်ပါဘူးနောက်ပြီးတက်လိုက်လို့ရှင်ကြင်ပေါ်တက်တယ်လို့ပဲဆက်တက်လို့ရတယ်ဟင်းဒီကြင်လောက်ပဲမြင်ပါတယ်သူပြန်ရပေါ့နော်ဟင်းပြပြခင်းထားတော့ပဲနောက်ကကြတော့တဝက်ကာထားတယ်ဟုတ်ဒီပြည်များလေးပေါ့ဗျာဟင်းဟိုမဆုံးကြည့်လည်းမဟုတ်ဘူးတဝက်ပဲစားထားတာပေါ့ဟုတ်တယ်ပြန်ရအောင်ဟိုမှာကြည့်ရတော့ပြန်ရအောင်လည်းအောင်ရှေ့ရလည်းမကောင်းဘူးဟင်းအဲ့ရှေ့ရကြတော့လည်းပဲဒါကတော့ဒီမှာတွေတော့နည်းနည်းနေလို့ရတာပေါ့ဟင်းအဲ့ဒီဇေယျရေခဲမှာနေတာအပြင်အပြင်ဘက်မှာလည်းနေဖို့ရံပြဆင်တော့ဒီမှာကလည်းတမာပင်နေရှိတယ်ဗျာဟင်းအဲ့ဒီနေကြတာဟုတ်တယ်အဲ့ဒီရေးနေသမသာချတဲ့ခါမှာတရဏဂုတ်တင်တော့လုံးကြတာပေါ့ဗျာနော်ဟုတ်ကဲ့အဲလိုမျိုးဖြစ်တာဟုတ်ဟုတ်လို့အတန်တင်းချင်းဘူးလို့အဲလိုသိသွားတာပေါ့ဗျာနော်ဟုတ်ကဲ့ဟုတ်ကဲ့သူကတော့အသိရတော့ရှိနိုင်ဘူးဗျာနော်ဟုတ်ကဲ့မရှိပါဘူးကိုမသိသေးတဲ့အရာဆိုရင်ခါကြတော့ဟဲ့ပါလေဒါပြလို့လေလို့ခါရတော့တင်းသာတင်းသာပါဗျာမဟုတ်တာကိုလွှဲပြီးပြီးပါပြီဆိုရင်တော့လေတကယ်အလွန်ကြည့်ရပဲဗျာနော်ဟုတ်ကဲ့အဲဒီတဲ့ငငယ်လေးဆိုတော့ဖဲလွဲရုပ်လူရွာရဲ့အပြင်ဘက်မှာထန်းတော်ဘူးဗျာဟင်ပါအဲဒီထန်းတော်ပြီးရင်ရွာပဲဟင်ပါတော့ကလေတွေထဲမှာထမ်းမင်းနေရှိတာပါနော်ဟင်ပါအဲဒီထမ်းမင်းနေထော်တဲ့ပါပြီးသားလားတို့အဲဟိုလေထလချောက်ကိုကြည့်ပြီးပေါ့ဗျာဟင်ပါဘာခေါ်လဲမသိတော့ထလခတ်လားမသိဘူးဘယ်လိုလဲအဲ့ဒါကြီးအော်ကွာကြီးနေတယ်လေဟုတ်တယ်ဟုတ်အဲ့ဒါကြီးဘယ်သူမှလက်တောက်တဲ့လေးထားရှူးတဲ့တူတယ်ဗျာဒီလားဟုတ်ပါရုပ်လို့သွားကောက်ကြမယ်ဆိုတော့တယောက်တစ်ခုကြီးရအောင်ကောက်လိုက်ရပါရဲ့ဟုတ်ပါလားအဲ့လိုပဲသွားလာအဲ့ဒီမှာသွားတဲ့အခါတော့နေရာလည်းပဲဝင်လူနေပြီဟုတ်ပါအဲ့ဝင်လူနေပြီဆိုရင်ရုပ်ကဘာကြောင့်လဲမသိဘူးလားဒီရခုလည်းမဟုတ်ဘူးဟာ။ဟုတ်။ဝင်လို့ရတာကြဒီနားတစ်ခု။ဒီနားတစ်ခု။ဟုတ်နော်။ဟုတ်ပါ။အော်ဒီဝနားတစ်ခု။မဲမဲကြီးတွေပေါ်ရနော်။ဆက်စီကိုနေစုလို့။တကယ်တော့ဘယ်လိုလုပ်ပြီးဖြစ်မှာတော့များနော်။ဟုတ်ပါဗျာ။ဖြစ်မှာမဟုတ်ဘူး။မျက်စိနဲ့ကိုကောမြင်တာဗျာ။ဟုတ်။ရှင်နေကကျတော့သင်္ကေတချင်းတွေကိုပြောတယ်ကသူတို့ကလည်းမြင်တာပဲကြုံမြင်တယ်လို့ပဲလား။ဟုတ်။အေးဟာတဲ့ဟုတ်တယ်တဲ့။အဲဒီဆိုတာတကယ်တော့ဝင်ငန်းကြီးတခုလေးရှိတာမဟုတ်ပါလားလို့ဟောကျူးပြီးတယ်ဗျာတော့ဒီမှာတော့မလွဲဘူးလားတော့လဲပါဘူးဗျာကို့အမြာအဲ့လိုသူကြည့်ပါများရင်တခုကလည်းနှစ်ခုဖြစ်တာမဟုတ်လားဟုတ်တယ်ဖြတ်သွားတော့ဟုတ်တယ်ဟုတ်တယ်အဲ့လိုဆိုတော့ဩလို့မားတွေကလည်းဖြစ်ကြတာလို့တော့ဖြစ်ပါလေအဲလူတွေမှာအဲ့ဒီအမားတွေမဖြစ်ခဲနဲ့အမှန်နေပဲဖြစ်နေအောင်ကတော့လွယ်ဦးရနော်ရှင်ပါဗျာဟုတ်ပါအဲကျုပ်တို့ဟိုဘုရားနေပြီးတော့တရားကိုယ်ကြီး6ပါးလို့ဆိုတယ်လို့ဘုရားတို့လည်းဘုရားရှင်ခိုးလိုက်တာသက္ကာတို့ဘုရားတော်တော်မောနေယွယွပြီးရှင်းခိုးရမှာပေါ့နော်ရှင်းခိုးရပါလေနော်သက္ကာတို့ကလည်းပါဟောင်းဒီလိုဘုရားတော်တော်မောကလည်းပါဟောင်းဒီလိုတန်တိတိကောလည်းပါဟောင်းဒီလိုအာကာလိကောလည်းပါဟောင်းဒီလိုအဲဒီပါဠိကောလည်းလို့ဆိုတော့သိတာပေါ့နော်ဟုတ်တယ်ပေါ့ပါဠိတတ်တဲ့လူကသိလည်းပဲအဲ့တော့ခါတော့ဆိုတာဘာလုံးတိ။ဒီမှာဘာပြောတာလုံးတိဘူး။တန်တိတိကောဆိုတာလည်းဘာပြောတာလုံးတိဘူး။ဒီမှာအာကာလိကောဆိုတာလည်းဘာပြောတာလုံးတိဘူး။အေဘာတိကောဆိုတာလည်းဘာပြောတာလုံးတိဘူးကြည့်လား။ဟုတ်တယ်ဗျာ။ခင်ဗျားရွတ်တယ်ရွတ်သွားတယ်။ရွတ်တယ်ရွတ်တာပဲ။ဟုတ်တယ်။ပြီးတော့လည်းအဲ့ဒါခင်ဗျားတို့ကမတိတာပေါ့ဘူး။ခုံးကြီးကတိ။ဒီမှာဟုတ်နော်။ဟုတ်ပါရဲ့။ခုံးကြီးလည်းမတိဘူးလို့ဆိုတဲ့အခါကျတော့အဲဖျားရဲ့ဂုံကြီးတော့ဒါလည်းမသိပါဘူးဗျာဖျားရဲ့ဂုံလည်းပဲဘယ်လိုမှတော့ဝါဣတိပိအရဟံဒါဖျားဂုံကြီးတခုပေါ့နော်ဟုတ်ပါဘူးတော့ဝါဣတိပိသမ္မာသမ္ဗုဒ္ဓဟုတ်လို့လားနော်ဟုတ်ပါဘူးတော့ဝါဣတိပိကတော့နောက်မလိုက်တော့ဘူးပေါ့နော်ဟုတ်ပါဘူးအရဟံသမ္မာသမ္ဗုဒ္ဓဒါတခုပေါ့နော်ဝိသဇရဏသမ္ပနောဒါတခုပေါ့ဗျာဟုတ်ပါဘူးဒီဂုံကြီးတွေကိုကျတော့အနေတွေတော့ခေါ်ပြီးတော့ရှိခိုးရတဲ့အလေးထားတော့ရှိတယ်ဗျာနော်ပြန်ပါဗျာဖရားရဲ့ကုံတော့ရှိပြီအဲ့ဒါလည်းမသိဘူးဗျာ
そうだ。そうですね。そらそらはパールンディル。だけど、アラハンそらパールンは見えん。ペア、ドゥペアピチェンの、ドトトダモナ。ケマリアドトド、アラハンドタ。ケマ。アラハンそら、ギニルフィンのヤハン。ヤハンド。ケマ。エイヤハンそら、レッケタ。パリをコラベリアノ。ケマリアパリを、アラハンスラーを、で、アーを、で、ビアを、ビーテクトを、この、アラハンスラーを、の、アラハンスラー、ラカオジャーやのれ、カマヤオシャマリクモーラー、イマ、ワイヤングウノワルセー、ランゴウノコアナ、イマ、ヤングウノワルセー、ランゴウノワルセー、カマザガラ、ヤオウシャリダゴンシュウ、コーナー。ไอ้ยาเปลเนี่ยยาก่อนเนี่ยอาตาดูเว้ยก็มาเนาะเข้าไปเนี่ยตะเกลุมายะคายนุตะเวรุอารุสุชินะยาหุใช่มั้ยยาก็สุรุชิชาเลยดาเว้ยใช่มั้ยเข้าเนาะใช่มั้ยยะคายแล้วเล่ยเดะตะเวรแล้วเล่ยเดะอินทาแล้วเล่ยเดะเข้าเหรอเนาะเข้าไปประมาณเราเล่ยดอกเนี่ยชาเลยใช่มั้ยเออสุชาเลยดาสุเรกันจารอประมาณเราไม่รู้ชาไม่เล่ยดาแล้วสุเนาะธรรมะเนี่ยပြောสู่နေจักอลิถาก็ยาก็กูชามลิตาเพชรเนี่ยดูบาเลยอ่ะเนาะใช่มั้ยครับเออแล้วอรหังลงขอยะหังลงขอแล้วป่ะเนาะใช่มั้ยพอไอ้ยะหังตัวละตะเกเจ้าอรหังก็ပြောละใช่มั้ยอรหังตัวละกูไรกูอ่ะถ้าพญาเยกุญญ์มุล่ะถูกป่ะเนี่ยเออแล้วพญาเยกุญญ์ဖြစ်တယ်ด้วยพญาเยตะเป้ဖြစ်တယ်กุญญ์นี่จ้ะเราเลยแหละမလို့ခေါ်တော့ရဟန်းလို့ခေါ်ရမလားဟုတ်ပါဘူးရဟန်းလို့ခေါ်ရဆိုဘယ်သူကခေါ်ရလို့မေးရအခုတီဟိုးရဲ့မြောက်ဘက်မှာဒီအိန္ဒိယရဲ့ဒီပြည်နယ်ဤတနယ်ရှိတာပေါ့နော်အင်းပါအဲ့ပြည်နယ်ဤတနယ်ကခေါင်းကြီးတွေကိုခေါ်ရရဟန်းလို့ခေါ်တာဟုတ်ပါဘူးတခါအဲ့ပြည်နယ်ရဲ့နေပြီးတော့တခါဘင်္ဂလားဒေ့ရှ်ကိုရောက်လာပြီးခေါ်တာနော်အင်းပါဒီလိုဒီရရဲ့ဒီခရဲ့အနောက်ဘက်ကလူလေးရှင်ပါဗျာဒီပြင်လက်ထက်ကလူတွေကလည်းရဟန်းခေါ်တာအဲ့ဒီဟာနေပြီးတော့ခါသူတို့ရဲ့မွန်ပြည်နယ်ကိုရောက်လာပြီဆိုတော့ဗျာရှင်ပါမွန်နယ်ကလည်းပဲရဟန်းကိုခေါ်တာပဲနော်အဲ့မွန်တရားနေပြီးတော့ခါဟိုလူတွေကိုရောက်လာပြီခေါ်ရမောပုဂံကိုရောက်လာပြီပုဂံရောက်လာတော့လည်းပုဂံလည်းยะหังโลဖြစ်တယ်ရာမဟုတ်တော့ဟုတ်ခါကောက်ကိုရှောင်လိုက်တော့ဒီမှာဟိုအဲ့တော့ဩဘုရားရဲ့ဂုံကြီးကပါတော့ဆင်တော့သူကယဟန်းလို့ညင်းတဲ့ပုဂ္ဂိုလ်ဘယ်လိုသူလို့လာပါ့ဗျာဒီမှာတင်ပါဗျာယဟန်းလို့ညင်းတဲ့ဆိုယဟန်းဘယ်လိုညင်းတယ်လို့တော့မသိဘူးလို့ဆိုတဲ့အကြဘာမှမသိတော့ဟုတ်ဟာပြီးတော့ဟုတ်ပါတော့နော်ဟုတ်ပါတယ်တကယ်တော့ဘာမှမသိတော့အရဟံကိုအနဲ့တည်းလည်းပဲတခါလဲတူတူပြီးဖွင့်ကြရတော့တော့ဗျာဖွင့်ရပါဗျာတူပြီးဖွင့်လိုက်ကြအရဟံဆိုတဲ့ဟာပဲအမလေးတခါလဲအဲဒီခန္ဓာဆက်ရဲ့အကန့်နေပေါ့ဗျာတော့ရှင်းမအကန့်နေဆိုတာဒီလေသာဝကသန္ဓာဆက်ရဲ့တခန့်ရှင်းမအာကာမဝကလည်းသန္ဓာဆက်ရဲ့အကန့်တခန့်ရှင်းမနောက်တစ်ခါဝိပါဒဝကလည်းသန္ဓာဆက်ရဲ့အကန့်တခန့်ဟုတ်လားရှင်းမဟောလို့ရှင်းတော့သင်္ဒါတဲ့အကန့်မျိုးချိုးဖြက်ပြထားတဲ့ချိုးဖြက်ပြအောင်လုပ်တဲ့သူရဟန်းခေါ်တော့အဲလိုချိုးဖြက်ပြအောင်လုပ်တယ်လို့ဆိုရင်လူတွေကတော့အဲသူတို့စားကြရလဲသူတို့ကသာသူတို့ရှာစားတာဆိုတော့သူရှာလို့ရတဲ့ပိုက်ဆံတွေကနေပြီးတော့သူကြိုက်တဲ့ကောင်းတာလေးတွေပါလေးတွေဆိုရင်သူဝယ်စားမှာပေါ့ကျမပဲလုပ်လေစားမှာပေါ့နော်ဟုတ်ပါရဲ့အဲလို့ဆိုတဲ့အခါကျတော့သူဘာဖြစ်လဲဆင်တော့အရဟံမဟုတ်ဘူးတော့ကျမအရဟံဆိုတဲ့သူကတော့ကြိုက်တာမစားရအောင်ကျမရတာအဲစားရမယ်ဟုတ်ပါဘူးသူတို့ဘုရားကြည့်ရလိုက်ရနော်ဟုတ်ပါဘူးကြွားလေးကိုသွားဆောင်ခံမယ်ဆောင်ခံပြီးစားကြွားဆိုတာလည်းဘယ်လိုချမ်းသာတဲ့လူတွေပါမဟုတ်တာပေါ့လားဟုတ်တယ်ဟုတ်တယ်သူတို့ပေးလိုက်တဲ့ဟာပဲသူတို့ချက်တဲ့ဟာပဲသူတို့လောင်းလိုက်မှာပေါ့ဟုတ်ကဲ့သူတို့လောင်းလိုက်တာပဲသူလည်းစားမှာတွေ့တယ်ကြမူလီပဲပြုတ်ဒီလည်းပါပါပဲရှင်းမပြောဦးပြုတ်ဒီလည်းပါပါပဲဟုတ်လားတော့ပြောဦးပြုတ်ဒီပေါ်ရတော့ရှင်းမအဲ့တော့ချော်ရဲဒီလည်းပါပါပဲဟုတ်လားပါဟုတ်တယ်
ဒါတော့ဝေဟဖြစ်ငါမကြိုက်ပါဘူးလို့လည်းမရှိဘူးရနော်။အင်းပါဗျာ။အဲသူဖြစ်စားတာလေ။ဟုတ်နော်။အင်းပါ။သူပဲအစားစားတော့သူရှောင်းနေလို့လည်းရှိဘူးရနော်။ဒီမှာဆိုလို့ရှိရင်ဗေဒီရတော့မကြိုက်ဘူး။ဗေဒီရကခါတယ်ဗေဒီရကရှင်နေ။ဟုတ်လားနော်။အင်းပါ။သူဘာရွေးတယ်လို့ကြောက်တော့ဘုရားလေ။အင်းပါဗျာ။ဟုတ်လို့ဘယ်လိုဘုရားစားကြရဆိုသူရတာသားပဲ။ဟုတ်ပါဗျာ။โอ้ยังจ้ะแล้วพญาก็หลุดได้หาเว้ยปอนน่ะใช่มั้ยครับตัวพญาก็เลยไอ้หลัวไอ้อลุคันวีต้องซ่าราเว้ยรู้สึกได้จ้ะแล้วตัวก็เลยรู้ตัวมากิเลสอ่ะไม่ถ่าอูเลยใช่มั้ยครับก้าวหน้ามาซ่าได้เบี้ยก็ก้าวหน้าไปสุบิตุ้ยเฉยยောက်ลาได้หาเนี่ยนี่ภิรก็เป็นกินบัดတော့ตัวไม่ซ่าอูเป็นกินบัดတော့ซ่าได้แล้วไม่ชื่ออยู่อ่ะเนาะใช่มั้ยครับด้วยด้วยซ่าเสร็จแล้วจ้ะโอ้ตัวไอ้หลุมิ้วหลุผิดแต่ด้วยกิเลสาโหไม่ผิดเสียอยู่บ่เนาะใช่มั้ยครับงี้เสียล่ะบ่กิเลสาโหไม่ผิดเสียอยู่สรอกธาตุตระเสยแก่นี่ผิดแต่ธรรมะโหสุดแห่หาริธรรมะโหก็เลยกิเลสาเลยล่ะเนาะใช่มั้ยวิเตกมากามะบ่เนาะกิเลสาบ่วิเตกมากิเลสาบ่อวิปากาโหก็เลยกิเลสาเลยล่ะเนาะใช่มั้ยคือวิปากาก็ตาပြောราလူတရားကိလေသာလို့ပြောရတာပေါ့လားဗျာရှင်ပါဘုရားဟိုစိတ်ကိုရခါတဲ့လုံယူနေတဲ့ကိလေသာကိုတော့ကံလို့ပြောရတာပေါ့နော်အဲလိုဘောနဲ့အိတ်သွားတဲ့ကိလေသာကြတော့အနုတ္တယကိလေသာလို့ဒါဝူရဖြစ်သွားပြီပေါ့နော်ရှင်ပါဘုရားအဲဒီအိတ်သွားတဲ့ကိလေသာလည်းသူအိတ်တာနေတာသူ့ဒီမှာတော့ရှိနေပြီလားဆိုရယ်ဗျာအာယုတစ်ခုနဲ့တွေ့ပြီးနိုးသွားပြီဆိုတာဗျာရှင်ပါနိုးသွားရင်အဲဒီအာယုရဲ့ကြိုက်စရာမုန်းစရာအဲ့ရောက်တိုင်းသူ့မှာကြိုက်တဲ့မုန်းနေစိတ်ရတယ်ပဲပြန်ပြီးတော့ထလာတာပဲမဟုတ်လားထလာတာပေါ့ဘောအဲ့ဒါကြတော့ဝရိယုဌာဏထတယ်နေအဲ့ဒီကိလေသာလို့ပြောရတာပေါ့နော်ရှင်ပါဒီဘုသုံးဘောကိလေသာကြီးတယ်ပဲနော်ရှင်ပါအဲ့ကိလေသာကိုကြတော့လည်းပဲထတဲ့ကိလေသာဟုတ်နော်ဝရိယုဌာဏကိလေသာအဲ့ဒီခါကံကြပြန်တော့လည်းပဲဝိတိကမကိလေသာဟုတ်လို့လားနော်ရှင်ပါအဲ့လိုနဲ့ဝိဘက်ကြပြန်တော့ခါကြတော့လေအနုတယကိလေသာအိတ်တဲ့ကိလေသာလုံးတဲ့ကိလေသာထတဲ့ကိလေသာသုံးခုပါတော့ရှင်ပါဗျာဟောလူတွေမှာအဲ့လိုထတဲ့ကိလေသာလုံးတဲ့ကိလေသာအိတ်တဲ့ကိလေသာလို့ဒီကိလေသာတွေနဲ့ပဲလူတွေကစားကြဝတ်ကြနေကြထိုင်ကြပြောကြဆိုကြလုပ်ကြတယ်များလုပ်တာမဟုတ်လားဟုတ်ပါရဲ့အဲ့တော့ယဟန်လုပ်ပြီးလို့ဆိုရင်တော့သူအဲ့လိုမျိုးလို့ဖြစ်အောင်ထတာလည်းမဖြစ်အောင်လွန်တာလည်းပဲမဖြစ်အောင်အဲလွန်တာနေပြီးတော့ပြီးသွားပြီဆိုတော့အိတ်တဲ့ကိလေသာဖြစ်ပြီးကြတယ်ဆိုဝိဘတ်မဟုတ်လားနော်မှန်ပါဗျာဝိဘတ်လည်းမဖြစ်အောင်အဲဒီလိုမျိုးလို့နေတာငါတယောက်တည်းပဲသွားနေမယ်တော်တယ်ပေါ့နော်မှန်ပါဗျာတယောက်တည်းသွားနေပြီလို့ဆိုရင်တော့သူ့မှာထကြရချင်းချင်းလူလည်းမရှိဟုတ်တယ်ပါနော်မှန်ပါဗျာအဲထတယ်ဆိုတော့ကံလည်းပဲဖြစ်လို့မရမရအဲလည်းမထဘူးလို့ဆိုလို့ရှိရင်ဝိဘတ်ကလည်းပဲမဖြစ်ပါတော့နော်မဖြစ်တော့ဘူးဗျာဟောဒါဆိုအဲ့ဒါကူကသူ့ကိုအရဟံလို့ခေါ်တာနော်အင်းပါတကယ်တော့ဒါသူ့ကိုဘယ်လိုမဟုတ်သေးဘူးတကယ်တမ်းပြီးတော့လေဒီဟိုရင်ဒီလေတာရေအရဟံမဟုတ်ဘူးနော်အင်းပါအဲသူကသူအဲ့လိုမရှိနေလို့မဟုတ်လို့ငြိမ့်နေတာပေါ့နော်အင်းပါဟဲ့အဲအဲ့လိုမရှိနေလို့ငြိမ့်တာလဲကြာကြာကြီးနေဖန်နေဖန်နေရလာပြီလို့ဆိုရင်တော့နေနိုင်လို့မဟုတ်လို့ဒီကိလေသာရှိတဲ့ပတ်စီကိုပြန်ပြီးတော့ထွက်လာခဲ့တာတွေတော့ရှိတာပါနော်ရှိပါတယ်ဗျာအဲလိုပြန်ပြီးထွက်မလာဘူးလို့ဆိုရင်တော့တော့ရဟန်းမှာမဟုတ်လားရှင်ပါပြန်ပြီးထွက်လာဆိုတာတော့ကြီးပြီးအတော်တော့တယောက်တည်းငြိမ်ချင်လို့တော့ငိုက်ဘူးလို့ဆိုတာမျိုးလို့လို့နဲ့ဒါကြတဲ့ကိုယ်ဝေကြတဲ့လူတွေလည်းပြည့်နေအောင်ရှိလာတာမဟုတ်လားရှင်ပါဗျာဟောအဲ့ဒီခါကြတော့လည်းပဲလာလာတော့မရှိဘူးလို့ပဲပြောကြလို့ပါနော်ရှင်ပါဗျာတက်တိတဲ့ဂုံကြီးယူရနော်ရှင်ပါဒါပြောလို့ရှင်တော့ဘုရားရဲ့အရင်ချင်းမပြောကြရတော့နော်ဟုတ်ပါရဲ့ခင်အဲ့ဒါသူကတော့အဆုံးအထိကိုဘယ်ဘယ်လူကြီးပဲလူတွေရှိနေနေဟုတ်နော်ရှင်ပါဘယ်လူကြီးပဲပူဇော်တဲ့လူတွေပတ်သားတဲ့လူတွေရှိနေနေသူအဲ့ဒါတွေပေါ်မှာဘယ်လိုကြည့်တာမှမထားဘူးညာရှင်ပါခင်အဲ့လိုဖြစ်တဲ့အတွက်သူအရဟံဖြစ်တဲ့ဘောလူမထတာဆိုတော့တမ္မာတမ္ဗုဒ္ဓဆိုတော့တမ္မာတရားကိုတမ္မာဒိဋ္ဌိတို့တမ္မာသင်္ကပ္ပတို့တမ္မာဝါစာတမ္မာဒါအတိတော်ဝါယဝတတိသမာဓိဆိုတဲ့စီတမ္မာတရားတွေဆိုတာ
都都还没洗干净，洗乌呀。对吗？没洗干净的多，哎，一般嘛，我他看来做三种三比吧。对吗？哦，这个嘛，底下哈，都老没好哎，好不咯？对吗？对。他妈底下出了八种物件哦，喏。对吗？他妈出了古哎，把你这个啊，第五遍去了。对吗？对。他妈我那个我连他家哦。对吗？是的，非常有来生意。他妈出了八表了，是不？喏。对吗？对。第五遍，哎，非常来生了，我记着我表记录很厉害了，喏。记录好遍，我记着。这个他妈出了个，古代我表偷酒去了。哦，偷鸡，偷鸡来烤呗，偷鸡肉来烤呗，好了，偷鸡肉、偷鸡我来烤呗，好了，偷鸡肉来烤呗，哎，偷鸡肉来烤呗，行吗？那你也表现了，我表现了，行吗？就一个偷鸡肉烤，就一个偷鸡肉烤，就一个偷鸡肉烤，偷鸡肉烤多，哎了，那你也表现了，表现了，那，表现了，你哎啦，这个了，偷鸡肉。那土鸡花菜卤来哈卤表现下一个呢？表现下嘛？菜呢？对吗？奥拉来么端呢？表现下的呢？对吗？这个菜来么来么端呢？不，那个来么菜来么么卤，还有么菜啥呢？我老家有呢？对吗？哎，奥拉呢？就干嘛就看你家都过路啦？那他路呢？那转着照顾好么？为哈熟悉？他把奥拉为么啦？奥拉呢？对，那一辆多少么？我不哈了，所以呢？哎，就大妈呗，不多少房房呢？对嘛，对。那不看，爸爸没地养狗，就那给你养狗，俺地外管的住着，宽裕的就行了。他来个他来皮来房房啦。好管呢。哦，他来，第一天来俺来被打他嘞，都是了嘛。对嘛。他看奥兰来被打他嘞，就是，我哦，昨天呢我出来没睡，我地外来被闯了哦。好管呢。我准备了呗，我问了，我们抓到我出来个家了，底下我都有啥个呢？对嘛的？就这不有家呗，是了的，那我也能看到我了啊。对嘛的？哎呀，哎呦没有路，可不把我打他的家伙打嘛？打嘛路可打？哎，打嘛的路钱呗？路钱？好着嘛？对嘛？路那路啊，刚好都跟你讲的要个出来路钱的巧。对嘛？俺那里有啥的要个出来路钱的巧？哎，这我今天瞧呢，打他的哎呀，那个，你怎么不记不着去的？妈妈，这次刚刚那面没好啦。妈妈的呀。妈妈，等下吧，刚刚那对，好不咯？妈妈，我那刚刚那阿表说，刚刚那阿表说你好多了呢。妈妈的呀。妈妈，我呀吧，妈妈这里，妈妈都还说他家好多了，刚刚那他家。刚刚那奴家，刚刚那伟大，好了喏，好吧。对，哎，你刚刚你批多少岁？你没伟大的干嘛？好了。对吗？你澳大利亚土著这么西边，澳大利亚土著这个脚皮咋啷个那么嫩呢？对吗？澳大利亚土著这个过来外大沙拉过来呗，脚皮没有嫩呢。好了喏。对吗？哎，你澳大利亚土著这些家伙面皮嘛？ก็นี่เราไม่ยืดเส้นแน่เลยที่น่าไม่รู้ว่าไปดูอะไรของข้าเข้าไปนะเลยละหลังเสียงเลยอย่างน้อเห็นไหมแล้วเราเยี่ยมไปเรื่อยๆแล้วก็ไอ้เรื่องเยี่ยมอย่างเดียวตีอะไรจะรู้พิจารณาในสัตว์ตีอะไรเห็นไหมแต่เราตามมาสุดเดียวดูดีอะไรเข้าหรอเห็นไหมเนี่ยไอ้ตามมาสุดเดียวก็ตู้จัวเบียวรู้ดีอะไรตู้จัวก็เบียวรู้บ่เว้ยลูกอาดูโก้ปีเดียดเองแค่สี่เดียวลูกโก้ได้มีอะไรบ้างเนาะใช่ไหมเนี่ยไอ้ลูกสาวตั้งตั้งมาตั้งพุทธะพุทธะสาธิตตั้งสระกูไทยนี่ละใช่ไหมตั้งพุทธะสระกูไทยดีละกูไทยดีเลยตัวดูว่ามันยากหรือดีอะไรมั้งกูใช่ไหมดูว่ามันโหหรือเบลหรือหนาหรือดีอะไรมั้งกูใช่ไหมตัวดูโก้ดีตัวละบ้างเนาะใช่ไหมไอ้เจ้าหนูโอ้ดีตั้งมาเดียกูตัวดูดูดีตัวเด็ดดูชิดเด็ดเลยดูตามาตามอุตส่าห์ดูชิดขอละแต่เราดูชิดเดียวอะไรดูเนี่ยมันใช่เนี่ยเขาเนาะใช่ป่ะดูชิดเดียวดูเขาอีกอยู่เยอะละขอละใช่ป่ะใช่ป่ะเออเขาอีกสุดท้ายแล้วดูเขาอีกไปก่อนเนาะไอ้ตรงนี้เขาอีกเลยมั้ยแต่ถ้ามาละห้าเขาอี
နောက်ဒုတိယသမ္မာသမ္ဗုဒ္ဓဂုံကြီးဆိုလိုပါတော့ရှင်ပါဗျာအဲနောက်ကြဝိကသရဏသမ္ဗာနာဂုံကြီးဆိုလိုရွေးရတော့ရှင်ပါဗျာတဲ့လူကြီးဖြစ်သွားတယ်လို့ဒါဘုရားရဲ့ဂုံကြီးတွေတည်ဘူးရလားတည်ကြပါဦးရှင်ခရုနဲ့ရုလို့ရှင်လည်းအဲ့ဒါတွေတော့အ내တွေပဲရုလို့လည်းခလီးကြရကုန်ကအဲဒေသတည်မောဘောမှာအဲတော့ဆန်နေရေးပြီးတော့ကိုယ်ကြည့်ကြရရနော်ပြန်ပါဗျာသောဘွားထိုးပြသောဗျာတခင်ဒီအတိပိအမိနာသကာနေနာဟုတ်လားပြန်ပါအဲတခါလေဤတို့ဘာပြည့်လဲညာပြည့်လဲနဲ့ဆိုတော့အရဟဂုဏ်တော်သမသံဝရဂုဏ်တော်ဝိဇာသရဏသမနာဂုဏ်တော်ဒါတွေနဲ့ဆက်ပြီးတော့ကိုယ်တော်ကိုးဝါးလို့ကြည့်လို့ကလေးရရနေပြီကလားညာလိုက်ညာလိုက်ဖျားရှိခိုးရဆိုအဲ့ဒါမျိုးရှိခိုးကြရတော့ဟုတ်လားဟုတ်ပါတယ်နော်ဒီလိုလည်းဒီပါဦးရနော်ဒီမှာဒီလိုနေကြတဲ့လူတိုင်းကိုကူအမ်းဒီဟုတ်လားဟုတ်ပါတယ်ဝိဒ္ဓရဏသာမဏေဆိုဘယ်လိုဝိဒ္ဓမျိုးသိရသူမို့လဲဒီမှာဘယ်လိုသရဏမျိုးကိုတော့နေရောလုံးလို့ဒီဝိဒ္ဓအပြည့်အဝသိပါဦးနော်ဒီမှာအတုကတာလို့ဟုတ်နော်ဒီမှာအဲနောက်တခြားကိုကြီးတွေပေါ့ဗျာဒီမှာဘာပြောတာလို့ကိုမသိဘူးအဲ့ဒါကြီးရနေလဲမသိဘူးပမာလို့ရနေလဲเนาะဟုတ်ပါတယ်ခင်ဗျအဲ့ဒီလိုဘုန်းကြီးတွေလည်းဘာမှမသိဘူးအဲ့ဒါလေးเนาะဟုတ်ပါတယ်ကဲအဲ့ဒီလိုဖြစ်တယ်ဗျအဲ့ဒီလိုမျိုးလို့ပဲခုနကတော့တရားရဲ့ဒီချင်းဖြစ်တဲ့တရားကုန်ကြီးကြတော့အဲ့ဒီလိုလဲကိုအ내တွေပဲကိုပြန်ပြီးတော့ကြည့်ကြရတဲ့သူမရှိဘူးเนาะမရှိပါဘူးခင်ဗျတခါတော့ဘုရားဒါရဘောတန်နေဒီရောအာဇာလိကောနေတာပဲယူတာဟုတ်ပါတယ်ခင်ဗျအဲ့ဒါကဘုနာအရဟံသမ္မာသမ္ဗုဒ္ဓရူအနေပေးပြီးယူတယ်လို့ပြောလို့အနေပေးတာကိုမရှိဘူးညာတော့ဟုတ်တယ်ခင်ဗျအတိဘူးညာတော့အဲ့ဒါလေမသိကြပါဘူးခင်ဗျအဲ့ကြောင့်တော်တော်ကိုဟာမကြဘူးလို့ပြောကြဆိုဒီလိုကိုယ်ကိုယ်ကိုလည်းပဲဟောထားကြလို့ပြောပါတော့เนาะခင်ဗျာဘယ်လိုဟောထားပါလို့လို့ဆိုတော့အဲဒီအဲတခါတော့ဘုရားတာရမောစာတကယ်အမှန်တရားလို့ဆိုရင်ဟောဒီဂုံကြီး၆ချက်နဲ့ကဲရတယ်ဘောနော်ရှင်းပါဗျာဥပမာလို့အမှန်တရားဆိုတဲ့ဟာတွေကသမုဒိပိစာတွေလည်းအမှန်တရားပဲလားနော်ရှင်းပါဗျာအမှန်တရားဆိုရင်တို့ကယူရလားလို့ဆိုရင်အဲတို့သမုဒိပိစာကိုဘုရားမပြောလူတွေဘယ်လိုမွေးလာရဲ့ကိုယ်ပဲလို့ရှိနေတယ်ရှိမနေဘူးမပြောဘူးပြတော့ရှင်ပါဗျာဒါသူဥရိသေးတာပဲဟုတ်လားဟုတ်ပါဗျာသူဒီသေးပြီးတော့ဘဝသွားပါသွားဘူးပြောတော့အဲ့ကြောင့်ရမပြောပါဘူးခင်ဗျာဒါလည်းသူဥရိသေးတာပဲနော်ရှင်ပါဗျာပရမတ္ထသေးတာဖြစ်တယ်ခါရရုပ်တွေကိုဖြစ်နေလို့ရှိရင်ဘယ်အယုံတွေကိုမသွားတဲ့အတွက်ဘယ်လိုငြိမ့်နေဟုတ်တော့လားနော်ရှင်ပါရုပ်တွေကိုမရှိဘူးလို့ဆိုလို့ရှိရင်ဘူးပြီးတော့ကိုယ်ကလည်းတကယ်နိဗ္ဗာန်ဆိုတဲ့အကြီးကိုရောက်တဲ့နဲ့အဲဒီလိုမျိုးလို့ဆိုရလည်းပဲဒါပြောကြတာကပရမတ္တိသာရီပေါ့နော်ပြန်ပါဗျာဒီပရမတ္တိသာရီလည်းမပြောဘူးလို့ပြောရနော်ပြန်ပါကျုပ်တို့ဘုရားဘာပြောတာလို့ဆိုရကြခုနကံကြီးရဲ့ဝိဘက်ကြီးရဲ့ကိလေသာကြီးရဲ့အဲနေရာကိုရနော်ပြန်ပါဗျာကံကြီးကနေကံကြီးရပ်မနေပဲနဲ့ဝိဘက်ပြောင်းသွားဝိဘက်ကနေဝိဘက်ကြီးရပ်မနေပဲနဲ့ဟောကိလေသာကြီးပေါလာဟုတ်ပါအဲ့ဒီပေါက်တဲ့ကိလေသာလည်းကိလေသာပေါက်တာတည်းသူကသူပဲရပ်နေလို့မနေပဲတဲ့ဟိုကံနေထလှုပ်တယ်ဟုတ်ပါဘူးသူကလည်းလူစီပါအဲ့ဒါရဲ့ခြေခြေကြီးပြီးတော့မပြတ်လဲနေတာလေနေနေပါဗျာဟုတ်ပါဟိုအဲ့လိုမပြတ်လဲနေတာခါရင်ဒီသူဟာလူတယောက်နဲ့တယောက်မတူတော့ဘူးဘောတော့မတူတော့ဘူးဗျာမတူတော့ရင်ကိုယ်နဲ့မတူတဲ့သူကနေပြီးတော့သူတစ်ခုကိုလှုပ်ပြီးလို့ပြောရှိရင်သူလှုပ်တာကိုကိုယ်နားမလဲဟုတ်တယ်ကိုယ်လုံးတာလဲဘာလို့မမတူဘူးလို့ဆိုတော့နားလေပါမလားဗျာနားလေပါဗျာလေဘူးရနော်ဟုတ်ပါဘူးအဲ့လိုသူသားသမီးကိုကိုနားမလဲဘူးကိုသားသမီးရဲ့သူနားမလဲဘူးကိုမိဘကိုဟုတ်တော့လားနော်သူနားမလဲဘူးသူ့မိဘလည်းကိုနားမလဲပါဗျာနော်ဟုတ်ပါဗျာဟောအဲ့တော့ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ဒါဝင်ဖြစ်တာပဲနော်အဲ့ဒါသမုဒ္ဓိတွေပရမတ်တွေဖြစ်နေလို့ပေါ့နော်အဲအဲ့လိုမျိုးပဲねလူကနားလေရပါတော့လူရင်းလူပါတယောက်နဲ့တယောက်ဆက်ဆံရတယ်ဟာပေါ့နော်ရှင်ပါဗျာလူရင်းလူပါတယောက်နဲ့တယောက်ဆက်ဆံရတယ်ဆိုရင်သူ့ထဲငါဘလောက်သာတယ်လို့မလုပ်နဲ့ရှင်ပါသူ့ထဲငါလည်းဘလောက်ချတယ်လည်းမလုပ်နဲ့
ใช่มั้ยถูกแล้วเนาะใช่มั้ยตะเกร้อตู้เน่งานเนี่ยแท้ๆเนี่ยคําว่าตู้เนี่ยงาบล็อกตาเลยแล้วไม่เลิกอ่ะสวยจ้ะตู้โหหอดตาดิงอกตาดินั่นแหละบล็อกแต่เนาะใช่มั้ยไอ้ตาดิพุทธาดิเออไอ้โหไม่เลิกน่ะวะเนาะใช่มั้ยတော့အစစားအဲ့လိုမျိုးလိုတခါတည်းအတိမပါပဲနဲ့လှုပ်တဲ့လှုပ်လှုပ်နေပါတော့နော်ပြန်ပါဗျာသူနဲ့ပြောတဲ့အခါမှာပြည့်ပြူတဲ့အခါမှာပြည့်နေတဲ့အခါမှာပြည့်ပေါ့ဗျာနော်ပြန်ပါဗျာဆက်ဆံနေဆိုတာကကလဟာကြီးရဲ့ဆက်ဆံတာမဟုတ်ပဲဟုတ်တယ်ဗျာသူနဲ့ကိုယ်ကနေပြောတရားကိုပြောလိုက်တယ်ပြန်ပါပြောမယ်သူကနေသိကျေတဲ့အချိန်မှာကျေနပ်ပါကိုပြောရအောင်ပေါ့နော်ဟုတ်ပါဗျာဟောသူကျေနပ်လောက်အောင်ပြောပါပေါ့ပြန်ပါကိုပြုပြီဆိုရင်လည်းပဲသူကြီးနဲ့ချိန်မှချိန်လာပါသူကြီးနဲ့လောက်တဲ့ဟာကိုပြူပါပေါ့နော်ကျေနပ်ပါဗျာအဲဒါလိုလေမျက်နှာအနေထားချူထားတယ်ဆိုလေသူ့ကိုသိဖြစ်တဲ့ချူထားသလားမသိဘူးဖြစ်နေချူထားသလားအဲ့ဒါကြီးလည်းပဲတော့မလုံနဲ့လို့ပြောပြရတော့နော်ကျေနပ်ပါဗျာသူဆိုတာတော့ဖြင့်ဒီအပြောအပြုအနေတွေနဲ့တယောက်နဲ့တယောက်ကဆက်သွယ်နေတာတွေကိုဆက်ဆံနေလို့ပြောရတာပေါ့နော်ဟုတ်ပါတယ်ဗျာအဲ့ဒါလိုဆက်ဆံတဲ့အခါမှာအကူပြောတာကတပတ်သူမကြိုက်တာဖြစ်သွားလို့ကိုပြူတာလည်းတပတ်သူမကြိုက်တာဖြစ်သွားလို့ကိုရဲ့မျက်နှာအနေနဲ့ချိုးထားတာပုံတော်လဲတပတ်သူမကြိုက်တာဖြစ်သွားလို့ဆိုရင်ဟောသူလည်းကိုယ်တိုင်သိပြောနိုင်ပါဘူးလားပြောနိုင်တော့ဆက်သွယ်နိုင်တော့နော်ဆက်သွယ်ပါဘူးဆက်သွယ်နိုင်တော့ဆိုရင်ဟောဒါသေးကိုသူ့ဝါတော့ဖြစ်ပြင်းမသွားဘူးလားဗျာတော့ပြင်းပါဘူးခင်အဲလူဟာလူချင်းတွေကတော့ဆက်ဆံပြီးနေကြတာဆိုတဲ့အခါကျတော့ကိုယ်ဆက်ဆံတော့ပြင်းပါရင်တော့ပြင်းပါဘူးပြင်းသွားပြီလို့ဆိုရင်တော့ကိုဆက်ဆံတာလည်းဟုတ်ပြီဟုတ်တော့လာဆက်ဆံလိုက်တယ်ဘာလို့ဆိုလို့ရှိရင်အိုးထိုးသွားတာပေါ့တော့အိုးထိုးတာပေါ့ခဲအဲ့လိုတဲ့ခါကျတော့ဟောသူနဲ့ကိုယ်ကဆက်ဆံနေရတယ်သူဟုတ်တော့ဖြစ်သွားပြီနော်ဟုတ်ပါတယ်ခင်ခဲအဲ့လိုမျိုးလို့မဖြစ်အောင်အတွက်ဘယ်ခါလို့လုံးကြပါမို့လားလုံးကြမလို့သူကဘယ်လိုမျိုးတယ်အဲလူမေရောလူလူခေရောလူလူဟောပါရောလူလူဆိုင်ပတိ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 ရတော့ရှင်ပါဗျာကျေးဇူးတယ်အကြောင်းရှိတဲ့အတိုင်းပဲဆက်ဆံမှာမဟုတ်လားဟုတ်ပါဘူးအကြောင်းရှိတဲ့အတိုင်းဆက်ဆံမယ်ဆိုရင်အဲ့ဒီဆက်ဆံတာကိုတကယ်တစ်ဖက်တူအဲနားလေလောက်တဲ့လက်ခံနယ်လောက်တဲ့အနေအထားရှိတဲ့ဆက်ဆံဒီကားမျိုးဖြစ်အောင်ကိုယ်ဆက်ဆံမှာပေါ့နော်ဟုတ်ပါပါဘူးပြောတဲ့ဆက်ဆံလည်းအဲ့လိုပဲအဲ့ဒါပဲပြုတယ်လည်းဆက်ဆံပဲအနေနဲ့လည်းဆက်ဆံပဲနော်ဟုတ်ပါဗျာတကယ်လို့ကအဲ့ဒီဆက်ဆံတာမှာပြောနေဟောက်တော့နိုင်တယ်လို့ဖြစ်လို့ရှိရင်အာငါဘာလို့လာဟောက်တာတော့ဆိုတော့ပြောလိုက်လို့ရှိရင်အင်းသားဒီလိုပဲပြောတတ်လို့ပါပေါ့ငါငါဘယ်လိုပြောရမလဲလို့ဆိုတော့ပြန်တော့မေးရမှာပေါ့နော်မေးရမှာပေါ့ဟောမေးလိုက်လို့ရှိရင်တော့အေးအဲ့လိုဆက်ဆံတာမျိုးတော့မကြိုက်ဘူးတယ်လို့ဖြစ်တော့ပြန်လိုက်ဟုတ်တော့လားနော်ပြန်ပါဗျာကဲအဲ့လိုဖြစ်ကြရမှာနော်ဖြစ်ကြရမှာပါဟဲ့အဲ့လိုဆိုပြောလို့ရှိရင်တော့ဒါတကယ်ကိုပြားပြောတဲ့တရားဒါပဲမဟုတ်လားဟုတ်ပါရဲ့ဗျာပြောတဲ့တရားလူချင်းလူဆက်ဆံမှုဆိုဖြင့်ပြီးလဲပြီးတော့ကိုနေပြီဆိုဖျားတရားတော့တကယ်ကိုပေါက်တယ်လို့ပဲဟုတ်ပါရဲ့ဗျာဟုတ်လားဟုတ်ပါဗျာအဲတကယ်လို့ကဖျားတရားမပေါက်ရင်တော့မပြေလေဘူးညာဟုတ်ပါဟုတ်လားပြန်ပါအဲအဲ့လိုဖြစ်တယ်ဆိုရင်လည်းဖျားတရားကိုအဲ့လိုမျိုးလို့ပြပေါ့လေဆိုဒီတရားတော့တကယ်ကိုမှန်တာလို့ပြောကြပါတော့နော်မှန်ပါတယ်တရားတွေကိုဘာမှသိရမယ်ဟာမဟုတ်ဘူးပြဟောတာလေမှန်ပါတယ်အဲသူတို့ကံနေလူဘက်တွေကိလေသာတွေဝိတ္တန်တရားကြီးလဲနေရင်တော့မှားပါပဲမှားပါတယ်မှားရင်တော့လေတယောက်တယောက်ကတော့ဒါဒုက္ခရောက်ပါပဲနော်မှန်ပါတယ်အဲဒုက္ခရောက်မယ်ဆိုရင်ဟာအဲ့ဒီဒုက္ခမျိုးကိုမင်းရောက်ခံနဲ့အဲ့လိုဖြစ်တော့သာသိတော့အော်ကိုယ်နေပြီးတော့အဲ့ဒီအမှားတဲ့ဟာကိုခြေဖြတ်ပြလိုက်။ကျေနပ်ပြီ။ငါအဲ့ဒါအမှားတော့မသိလို့ဖြစ်သွားတော့ပါ။အဲ့ငါဒါသိတော့ဒီအမှားမျိုးတော့ဖြစ်နောက်မပြောမိအောင်အလုံးမိအောင်မနေဆိုင်မိအောင်အကျိုးသားမှာပါနဲ့ဟောပြောလိုက်ပြေသွားမှာမို့လား။ပြေသွားတာပေါ့ဗျာ။သူကကိုယ်ဒီလိုပြောလဲပြေပါပဲ။ကိုယ်ကသူ့ဒီလိုပြောလဲတကယ်စိတ်ပါလက်ပါတာပြောသွားပါတော့ပြန်ပါမယ်ဟုတ်ပြီလေသွားကြပါတော့ပြန်ပါပါခင်ဗျာအဲအဲ့လိုဆိုတဲ့အခါကျတော့အဲအဲ့လိုပြေးလေသွားကြပြီလို့ဆိုတာမှန်သားလားတော့ပြန်ပါဘုရားလူအမှန်ကိုဒါလည်းဟောတာပြန်ပါဟုတ်တော့ဒီလိုဝတ်တည်မလဲနေနေဝတ်တည်မလဲအောင်ဆိုတော့ဝတ်တည်ကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌပမိစ္ဆာဝါသတဲ့လူလျာဟုတ်လားပြန်ပါခင်ဗျာตัวละเวไม่สาติงกับบ่ผิดไม่สาติที่บ่ผิดครับไม่สาติที่บ่ผิดเอง
ိဋ္ဌာဟိုသမာဓိမဖြစ်ဘူးအင်းပါဣဋ္ဌာသမာဓိလို့ဆိုရဝေစားတာမဖြစ်ရဲ့ဣဋ္ဌာဟိုဟိုဘောလန်းသူအဲဣဋ္ဌာပါလေတတိမဖြစ်ဘူးနော်အဲဣဋ္ဌာတတိမဖြစ်ရဲ့ဣဋ္ဌာဝါယာမမဖြစ်ဘူးဣဋ္ဌာဝါယာမမဖြစ်ရင်ဧသာဝါသာရောကဝတ္တရောအာဇီဝရောဖြစ်လို့ရပါအောင်လားဗျာမရပါဘူးဘုရားရေဘုဇက်ကအဲ့ဒါလို့ပါတာလေကိုယ်ကပါတာလေမျက်နှာအနေထားပါတာလေကမရှိတော့ဘူးလို့ဆိုလို့ရှိရင်တော့ဒါပြည်လေကတော့ခလာပြည်လေပါဗျာဘုရားဒါလေးပြောတာတော့ရှင်ပါဗျာဘုရားပြောတာတွေကဘာပါတခါတည်းတခြားတွေအပူတွေမဟုတ်ဘူးတော့ရှင်ပါအဲ့ဒီဒီအထိတို့တော့လည်းအတိအမရောက်ကြဘူးဗျာတော့မရောက်ကြအောင်အတိမရောက်ကြတဲ့အခါကျတော့တို့တော့အာတို့ပဲသားလည်နေပါတော့တို့ပဲရောက်နေပါတော့အဲဒါလို့ရှိကြပါတော့ဟုတ်ပါရဲ့အဲလို့ဆိုတဲ့အခါကျတော့ဘုရားရဲ့တရားရဲ့ဂုဏ်ကြီးတွေလို့ဆိုကြအရင်ချင်းနေပါဗျာအမှန်ဖြစ်ချင်းကြပြီလို့ဘုရားတော်ဘောတော့ဟုတ်ပါရဲ့အဲလို့ဖြစ်သွားတာဗျာတော့ဟုတ်ပါဘူးတကယ်ဆိုတော့အရင်ချင်းသိရမှာဘောတော့သိရမှာပါဗျာအဲအဲလိုမျိုးလို့ဆိုတော့ဝါသာရိကဘတ္တရိအာဇီဝရိယာဒီလိုဘယ်လိုမှမပါဘူးဆိုရင်တယောက်နဲ့တယောက်ကလည်းမင်းမြမြဘူးလို့ဆိုရအောင်အကုန်ပြေးကုန်တာဗျာနော်ပြေးပါတယ်ဗျာပြေးကုန်တယ်ဆိုတော့သူကဒီမငိမ့်ချမ်းနာနဲ့ငိမ့်ချမ်းနာကလေးလောက်နဲ့မငိမ့်ချမ်းကြောင်းနဲ့ငိမ့်ချမ်းကြောင်းကလေးလောက်ပဲသူချပေးတာဒီချက်ကလေးနှစ်ချက်နှစ်စုံပဲပေါ့နော်ပြေးပါဗျာဒါပဲဒီချက်ကလေးနှစ်စုံဒုက္ခချက်နှစ်စုံဒုက္ခငိမ့်နဲ့ဒုက္ခမရှိတဲ့ချက်နှစ်စုံဟုတ်တယ်လားနော်ပြေးပါဗျာဒါလေးကိုချပေးတာဗျာနော်ပြေးပါဗျာအဲ့ဒါလေးချပြီလားဆိုတော့အဲ့ဒီကိုကြီးကတော့တကယ်ကိုပန်တာပေါ့နော်မြန်မာတော့သူကွက်နိုင်ပါလို့နော်တမန်ကလူကွက်နိုင်ဘူးဆိုရင်တော့မှန်နေဆိုရင်လူကမကွက်နိုင်ဘူးညာနော်တမန်ပါဗျာကျန်တဲ့နေနဲ့ပေါင်းသုံးဖြစ်တယ်လို့ဆိုတော့မှန်ဘူးလားမှန်ပါပါဗျာအဲ့ဒီမှန်တာဟောကဲကျန်တဲ့နေနဲ့ပေါင်းသုံးလို့ပြောရင်ဘယ်သူကွက်မလဲမကွက်ပါဘူးခင်ဗျာမှန်နိုင်ဘူးနော်အဲ့လိုရဲ့ငါးလီ30ဆိုရဲအော်အဲ့ဒီနှစ်တည်းအားခုရှိတယ်ဆိုလို့ရှိရင်ဘလောက်ဖြစ်တယ်ဆိုတော့30လို့ပဲ30ဖြစ်တယ်။အဲ့ဒါ30မဟုတ်ပါဘူးဟာညာနေတာကဟိုကတ်မဲ့လို့ရအောင်လားရအောင်ဗျာရအောင်ဗျာနော်ရှင်ပါအဲ့ဒီလက်သွားရင်တော့ကျိုးဝဲရောက်မှာလို့ပြောတယ်ဆိုတော့နော်ရှင်ပါကဲဒါလည်းမမှန်ဘူးလားမှန်ပါပါဗျာမှန်လားဆိုတော့ဒီကံကိုပါတယ်ဗျာမကံတော့မှန်မပါဘူးဗျာအေးအဲ့ဒါကြီးတော့သမုဒိလို့မှန်တာလေဟုတ်တယ်လားနော်ရှင်ပါဗျာသမုဒိလို့မှန်တာလေပရမတ်လို့မှန်တာလေဟုတ်တယ်လားဆိုတော့အဘိဓမ္မာလို့မှန်တာလေဟုတ်လားနော်အဘိဓမ္မာလို့ဆိုတာကတော့ဆရာတော်ကအဘိဓမ္မာဆန်သိပြီးတော့အဘိဓမ္မာဆိုတာကရှိနေတဲ့ဓာတ်တွေရဲ့အနေထားမဟုတ်ဘူးဒီဓာတ်တွေဘယ်လိုရှုပ်လိုက်ရှားလိုက်ဟိုဓာတ်တွေသုံးဝင်သွားရဲ့ဒါမှန်တယ်လို့ဆိုပြီးဆိုလို့ရှိရဲ့သုံးဝင်သွားတယ်ဆိုတာကိုယ်တိုင်ကိုယ်ကလူတွေရဲ့လှုပ်ရှားချက်တွေမဟုတ်လားဟုတ်ပါဘူးဗျာအဲ့ဒါတွေကမမားဘူးအဲ့မမားတဲ့အတွက်အဲ့ဒီမမားတဲ့ဟာကိုမှန်တယ်လို့ပြောတာအဲ့ဒီမှန်တဲ့အတွက်ဟောဒီတရားရဲ့အရေးချင်းချောက်ချာအကုန်လုံးရှိတာပဲဗျာတော့ပြန်ပါဗျာအဲ့တော့ဘုရားရဲ့တရားကဒီ6ချက်ရှိတာပေါ့ဘုလို့ပြောကြရတော့တော့ပြန်ပါဗျာဒါလည်းမသိနိုင်ဘူးဘုရားလူတွေကလည်းတော့မသိကြပါဘူးဗျာမသိကြတဲ့အခါကျတော့ဘယ်ဟာပြည့်ပြည့်အမှန်ကိုဟုတ်ဒီသမုဒိအမှန်နဲ့တော့လည်းသိလိုက်နေဖို့မလိုဘူးလေပြန်ပါကျုပ်ပဲပြောတော့ဟာဒီရဲ့ပြည့်ကြီးဆိုတာမိဖို့ဒီနဲ့တူတယ်လို့မင်းလာရတော့မှန်ပါဗျာဟုတ်ရတော့ပြန်ပါအဲ့လိုသိတဲ့သူကိုဒီလေကိုပို့လိုက်တဲ့အခါကျတော့အာကြောက်ပါလားလူဒီရောယူတစ်ခါရောမြေဖို့ခါရတာလို့ဆိုတဲ့အခါကျကဲရုပ်ကောင်မှန်ရလားဗျာမှန်ပါပါဗျာမှန်ဦးရတယ်ဒီတဲ့သူကဘယ်လို့ကြောက်ပါလဲတမန်ဘုရားသိမှမရှိတော့လားဒီနော်မှန်ပါဗျာသိမရှိတော့ဘူးဆိုတော့ဒါနဲ့တကူချင်းငိုဝဲလီးဖြတ်ပြီးတော့ပဲထားထားဒီကြီးတွေနဲ့ပဲဟိုထားထားမိနေပဲပြင်းပြင်းပြင်းသူဘာမှမဖြစ်တော့ဘူးလေနော်တမန်ဘုရားသိကြပါဗျာအဲလို့ဆိုတဲ့အခါကျတော့ပဲတို့ဟာဒီဟာကြီးကမိကြီးနဲ့ဖုခါကကြောင်းဖြာကြီးကလားနဲ့ပြုတ်ပြရခင်မရပါဘူး။မှန်ပါပါဗျာ။သမုဒိသေသာပဲအမားတွေပါတည်တာနော်။တမန်ဗျာ။အဲလိုပဲပေါ့။အာဒီလာဘယ်ဟိုရောက်ပါတယ်နဲ့ပြောရစဲတော့ကိုကမသိဘဲနဲ့ပြောလိုက်တယ်ဆိုလို့ရှင်လည်းပဲ။မှန်ပါဘူး။ဝမန်တော့ဝမန်ဦးဆိုလို့ရှိရင်ဟောဒီကုံကြီးအကြီးချင်းရှိပါ့မလားဗျာ။မရှိပါဘူးဗျာ။သမုဒိသေသာတွေလည်းအကြီးချင်းကမမှန်ရင်မရှိဘူးမှန်ရင်ဒီလိုမှန်နေရင်ဒီဒီ6ချက်နဲ့တော့ကိုက်တယ်တမန်ပါဆရာတော့အပိဓမ္မာလို့ခေါ်တဲ့ပရမတ်တစ္ဆာတွေကလည်းတကယ်ဒီချင်းရှိတယ်နော်တမန်ခုနကတော့အဲ
နေ9လ10လို့ဆိုကြည့်နေ့ရဲ့9အဲအဲ့ဒီနေ့တည်းကလည်းပဲနားကကြီးများတောင်ရှိတယ်လို့ဆိုတယ်ဒါတကယ်ရှိနေမှာမဟုတ်ဘူးနော်စိတ်ထဲကနေရှိရတာမဟုတ်လားဟုတ်ပါဗျာနှစ်ခုရာကာကာကြီးတောင်ဆိုတော့ဒါဆိုရင်တော့နှစ်ခုပေါင်းကာကာဆိုတော့10ပဲလို့ဆိုတာဒါစိတ်ထဲသိရတာမဟုတ်လားဟုတ်ပါဗျာစိတ်မရှိရင်သိလို့မရဘူးနော်ဟုတ်ပါဗျာဟောစိတ်မရှိရင်သိလို့မရဘူးလေဒီတစ်ခါလာလိုက်ဒီခါလာလိုက်အဲ့ဒီခါလာလိုက်နဲ့အဲ့လိုမျိုးအဲ့လိုဒီမှာလာထားတဲ့ဟာတွေကိုအင်းငါးကလာထားရဲ့ဘယ်နှခုရှိတော့ဆိုရေကြီးဆိုဖြစ်ဆက်တဲ့ရေပါပေါ့နော်ဆရာဘုရားဟောဒါမျိုးတွေလုတ်ကြည့်လိုက်လို့ရှိရင်ကဲဘယ်လိုရသေးလဲမရပါဘူးဗျာမရတော့ဘူးလို့ဆိုတဲ့အခါကျတော့ဒါရည်ချစ်ပဲဗျာနော်တမပါဗျာအဲ့တော့ဘုရားရဲ့တရားဖြစ်တဲ့ရုပ်တို့ဒီဝတ်ဝတ်တဲ့အရာလေးမှဒုက္ခရောက်တယ်။ဝတ်တဲ့အရာငြိမ့်လို့ရှိရဲ။အဲဝတ်တဲ့အရာတွေကိုခါရမဖြစ်အောင်လုပ်ပြလို့တမာရီနဲ့အခက်ကျင့်ပြလိုက်လို့ရှိရဲ။ဒုက္ခမဖြစ်တော့ဝင်တဲ့ဒုက္ခငြိမ့်တယ်လို့ပြောတာမဟုတ်လားဗျာ။ဟုတ်ပါဗျာ။ကဲအဲ့ဒီဟာတော့အလူရဲ့ဒီသစ္စာတွေမဟုတ်လား။ဟုတ်ပါဗျာ။အရိယသစ္စာခေါ်တာပေါ့နော်။ညီမခင်ဗျာ။ကဲဒီအရိယသစ္စာရဲ့အမှန်တရားကလည်းပဲခုနတည်းပဲတကယ်ကိုဘယ်လိုမလွဲလို့မရဘူးเนาะတကယ်ပါဗျာကဲအဲ့လိုမျိုးလို့ဖြစ်တယ်အရိယသစ္စာမသာလေဒီရှင်း၆ချက်ရှိတယ်လို့ဆိုတာမဟုတ်ဘူးပရမတ္ထသစ္စာပါလေရှင်း၆ချက်ရှိတာပဲသမုဒိသစ္စာပါလေရှင်း၆ချက်ရှိတာပဲသစ္စာမဟုတ်တဲ့ဟာဆိုရင်တော့မရှိဘူးယာတကယ်ပါဗျာရှင်းရှိဘူးတော့အတိမားတွေဆိုရင်မရှိဘူးတော့မရှိဘူးအတိမားတွေသစ္စာဆိုလို့ချင်းကတော့ဒီချင်းချက်ချက်ရှိတာကြီးတယ်ပဲတမန်ပါတမန်ပါဒါဒီပြုလို့ဘုန်းကြီးလည်းပြီးဦးရတော့ဒီအပြောမားတွေကြတော့ရောဒီချင်းချက်ချက်ပြောမားလည်းဒီချင်းချက်ချက်ရှိဦးလေပါပဲနေဘူးဘုရားတော့နော်ဘဝဆိုးဝင်သွားတယ်ဆိုရှင်ဒါဒီကနေရှိပဲထွက်အိုးချက်လမ်းမကြီးဖြူတယ်ညာဘက်လက်ဆိုရင်ကဲဘုရားရောက်ပါမလားမရပါဘူးခင်ဗျာဆိုးဝင်မရောက်ဘူးလို့ဆိုရှင်တော့ဒီစကားဒီသမုဒိသစ္စာအကြောင်းပြောတဲ့စကားပဲတမန်တကယ်တော့အရင်ချင်းရှိရလားမရှိပါဘူးခင်ဗျာသုံးဝိုင်းမှမရောက်တော့ဘူးဆိုရင်ချင်းမရှိတော့ဘူးပေါ့နော်တမန်ပါခင်ဗျာလက်တွေ့လုံးလို့မရတော့ပါဘူးဗျာနော်တမန်တမန်ဒီရတာအဲ့လိုဖြစ်နေတာအဲကြောင့်မလို့ဟာဒီချင်းရှိတဲ့စကားလည်းကိုပြောတာအောင်လုပ်ကြဟုတ်တယ်နော်ဟိုတော့ကိုငောက်လိုက်တယ်ဆိုရင်လည်းအရင်ချင်းမရှိတော့ဘူးအရင်ချင်းမရှိဘူးဟုတ်လို့လားနော်တမန်အဲ့လိုမျိုးလို့ခါရတယောက်ယောက်ကိုဆဲလိုက်ပြီဆိုရင်လည်းအရင်ချင်းမရှိတော့ဘူးဟုတ်တယ်နော်တယောက်ကိုလိမ့်လိုက်ပြီဆိုရင်လည်းရှင်ချင်းရှင်ရှင်ရောတော့ဖြစ်ပါလိမ့်ပြီဆိုရဲဟုတ်မှာမဟုတ်တာရင်တော့တမပါဗျာမဟုတ်တဲ့အရာ၆ပြောပြီလို့ဆိုရင်တော့ရှင်ချင်းမရှိတော့ဟုတ်တယ်ပါနော်တမအဲ့တော့သူတို့လားတော့ပြင်တကယ်လို့ရှင်ချင်းရှိတယ်လို့ဆိုရှင်တော့တမတရားဖြစ်မှာကျုပ်တို့ဘုရားရဲ့တရားမှရှင်ချင်းမဟုတ်ပါဘူးတမရဲ့တရားဟုတ်ဟုတ်ပန်းနေရတယ်ဆိုရင်ရှင်ချင်းရှိတယ်ပန်းမနေရတယ်ရှင်ချင်းမနေရဘုရားရဲ့အရာတော့ရှင်ချင်းရှိဘူးဟုတ်လားရှင်ချင်းတင်လို့မရဘူးဗျာအတိတိကလည်းတင်လို့မရဘူးအာဂါလိကလည်းတင်လို့မရဘူးဟုတ်နော်အဲအတိတိကရဲ့အာဂါလိကရဲ့ဤပါလိကရဲ့တင်ဖို့တွေလည်းပဲမကျွမ်းကျင်နေသေးတော့ကျွန်တော်မရဘူးလို့ပြောရတာကတော့သိမ့်ထားလိုက်ကြမှာနားလဲပါပေါ့နော်တမပါဗျာအဲ့ဒါလေးလည်းသိကူးချလို့ပြောရအောင်ပေါ့နော်တမပါဗျာဆိုတာတော့ဒီညာတွေကဆက်ကျေတဲ့ဟာတွေမဟုတ်ဘူးတမကိုတည်းဆက်ဆက်တဲ့ဟာတွေကြီးတယ်နော်တမပါဗျာအဲ့လိုဖြစ်တဲ့အတွက်အားဒါရင်ဒုတိယဆိုင်ပါဦးဟာလည်းမလုံးလို့ပြောလို့တမပါဗျာလို့ဆိုတာပေါ့နော်တမဘုရားဖြစ်ဖြစ်ကျိုးဘုရားတရားတွေဖြစ်နေယက်တည်ထားတဲ့ဆိုချက်တဲ့နေကြဒီတို့ဆင်ကျင်ပဲတို့စဉ်းစားမယ်အဲ့လိုတွေလောက်ကြလို့ဘယ်လိုပြောပါ့မလဲနော်ပြန်ပါဗျာကဲပြောလို့ဒီကနေ့သိမြားတော့ပါပြီနော်ကျားတို့နားရလဲသိပူလားပဲနော်ပြုံးစားလဲပူသွားပြီတော်လောက်ပါပြီနော်ပြန်ပါဗျာဒါလေးပဲဒါလေးခေါ်ပြောပဲပြန်ကြတော့ဗျာသာဓုသာဓုသာ